စင်ပေါ်မှာတရုတ်ပြက်ခဲ့တဲ့နန်းဝေဝေမြင့်ကိုဓမ္မစကူးအဖွဲ့မှထုတ်ပယ်ကြောင်းထုတ်ပြန်ခဲ့စူပါဂျောမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာဆယ်လီနန်းဝေဝေမြင့်ဟာဆိုလို့ရှိရင်တော့တစ်ချိန်ကဓမ္မစကူးမှာတင်နှံပြတဲ့ဆီယာမတယောက်အနေနဲ့လောက်ကင်ခဲ့ပြီးကမှ TikTok social media platform ကနေတဆင့်မြန်မာအမျိုးသားထုကြီးတွေရဲ့ရှားမှာသူမရဲ့ကိုလုံးကိုပေါက်လှပမှုတွေကြောင့်မို့လို့အရန်ကိုနာမည်ကြီးလာခဲ့ရတယ်လို့ခုချိန်မှာဆိုလို့ရှိရင်တော့တရုတ်ဆောင်မှုတွေကိုပါစတင်လောက်ကင်နေပြီဖြစ်ပြီးတော့တော်ညာများစွာနဲ့ဘားရီမှာတီဆိုဖျော်ဖြေမှုတွေကိုပါလောက်ကင်နေသူတူလဲဖြစ်ပါတယ်တို့ပဲမယ်နန်းဝေဝေမြင့်အနေနဲ့ပြီးခဲ့တဲ့လပိုင်းကမှဘာတစ်ခုမှဖျော်ဖြေတင်ဆက်မှုဟာဆိုလို့ရှိရင်တော့အများပြည်သူတွေကြားမှာအတော်လေးကိုရေပန်းစားသွားခဲ့ပြီးတော့ဆိုရှယ်မီဒီယာထက်တွေပေါ်မှာပါကြေကြေပြက်ပြက်ပေါ်ပြကမျှဝေပြီးတော့မှတ်ချက်မျိုးစုံကိုလည်းရရှိခဲ့တာလေးဖြစ်ပါတယ်။အဆိုပါဘာမှဆိုလို့ရှိရင်တော့နန်းဝေဝေမြင့်အနေနဲ့တရုတ်ပြက်တဲ့ပုံစံမျိုးကိုဝတ်စားစီရင်ခဲ့တဲ့အပြင်တရုတ်ပြက်တဲ့ဖျော်ဖြေမှုတွေနဲ့တကွဖျော်ဖြေခဲ့တဲ့ပုံတွေနဲ့ဗီဒီယိုဖိုင်တွေဟာလူမှုကွန်ရက်ဆိုရှယ်မီဒီယာထက်ပေါ်မှာအတော်လေးကိုပြန့်နှံ့ခဲ့ပြီးတော့နန်းဝေဝေမြင့်ဟာတစ်ချိန်ကကလေးတွေကိုရေကြီးလိမ်မာစေဖို့ဒမတ်စကူးဖွဲ့မှာတင်ပြပေးတဲ့ဆီယမ်မတ်တူအနေနဲ့လောက်ကင်ခဲ့တာတောင်မှခုလိုမျိုးဆယ်လီဖြစ်သွားတဲ့အခြေအနေတစ်ခုမှာတရုတ်ပြက်တဲ့ဝက်စားစင်ရင်မှုနဲ့တရုတ်ဖော်မှုတွေကိုပါပြုတ်မှုနေတာကြောင့်မို့လို့လေအများပြည်သူတွေရဲ့ဝေဖန်မှတ်ချက်တွေကိုတော်လေးကိုခံခဲ့ရတာလည်းဖြစ်ပါတယ်ဒီလိုကိစ္စတွေပြီးပြီးတဲ့နောက်ပိုင်းမှာတော့မနေ့တနေ့ကပဲအခုလိုမျိုးစင်ပေါ်မှာအရန်ဟော့ခဲ့တဲ့နန်းဝေဝေမြင့်ကိုဒမတ်စကူးအဖွဲ့ကနေပြီးတော့သူတို့နဲ့လုံးဝမသက်ဆိုင်တော့ကြောင်းကိုထုတ်ပြန်ကြေညာမှုတွေပါရှိလာခဲ့ပါပြီအခုလိုမျိုးဖျော်ဖြေရေးစင်မြင့်ထမှာအတွင်းဝိတ်တွေပါပေါ်အောင်လို့အရန်ဟော့ခဲ့တဲ့ဒမတ်စကူးဆီယာမနန်းဝေဝေမြင့်ကိုတာချီလိတ်မြို့နဲ့ဒမတ်စကူးအဖွဲ့ကနေပြီးတော့အော်တိုဘာလ16ရက်နေ့နေ့စွဲနဲ့ဒမတ်စကူးအဖွဲ့နဲ့သူမဟာလုံးဝမသက်ဆိုင်တော့ဘူးဖြစ်ကြောင်းကိုထုတ်ပြန်ကြေညာလိုက်တာလည်းဖြစ်ပါတယ်နဝဝေမြင့်ဟာဆိုလို့ရှိရင်တော့2019-2020ပညာသင်နှစ်မှာဓမ္မစကူး Grade 2ကိုပညာသင်ကြားပေးခဲ့ပေမဲ့လေကိုဗစ်ချိန်မှာစတင်ပြီးတော့တရားမှုတွေကိုရပ်တန့်ခဲ့တာဖြစ်ကြောင်းကိုသိရပြီးတော့များမကြမီပါပဲမြန်မာတပီလုံးကတည်တဲ့နဝဝေဝေမြင့်ဆိုပြီးတော့ဆယ်လီတူဖြစ်လာခဲ့တာလို့လည်းသိရပါတယ်လက်ရှိချိန်မှာတော့စေပေါ်မှာလွန်ကျွန်ဖျော်ဖြေမှုပြီးမှသူမရဲ့လူမှုကွန်ရက်အကောင့်မှာဓမ္မစကူးဝတ်စုံတဲ့ပုံကိုပြောင်းပြီးတော့ဖြုတ်ချပေးဖို့အတွက်ကိုလည်းဓမ္မစကူးကော်မတီဥက္ကဋ္ဌဆရာတော်ကိုတိုင်ဖုံးဆက်ပြီးတော့သူမကိုဆက်သွယ်ထားတာဖြစ်ကြောင်းကိုလည်းသိရှိရပါတယ်ခုချိန်မှာဆိုလို့ရှိရင်တော့ဆယ်လီနန်းဝေဝေမြင့်အနေနဲ့ဓမ္မစကူးယူနီဖောင်းနဲ့ပရိုဖိုင်ကိုချိန်ပေးရတော့မှလည်းဖြစ်ပါတယ်အခုလိုမျိုးဘာတစ်ခုမှဖျော်ဖြေမှုကနေပြီးတော့ဓမ္မစကူးဖွဲ့ကနေပြီးတော့ထုတ်ပယ်ခံလိုက်ရတဲ့နန်းဝေဝေမြင့်ရဲ့သတင်းကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စူပါဂျောမီဒီယာပရိသတ်ဂျီရိုအနေနဲ့ကဘယ်လိုများထင်မြင်မိတယ်လဲဆိုတာကိုပရိသတ်ဂျီရိုရဲ့ထင်မြင်သုံးသပ်ဝေဖန်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment လေးမှာတပါးတည်းရေးပေးသွားနိုင်ပြီးတော့ကျွန်တော်တို့ channel လေးကဆိုရင်တော့ဖြစ်နာမည်ကြီးဆယ်လီနဲ့အမှုပညာရှင်များအပြင်မြန်မာနိုင်ငံတဝင်းမှာဖြစ်ပေါ်နေတဲ့သတင်းဥသတင်းထုတ်များကိုပါအချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့ခုချိန်ထိကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်ဖြစ် subscribe လုပ်ပေးခဲ့ကြဖို့အတွက်ကိုလည်းတောင်းဆိုပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ဒုတိယ channel တိုင်းကိုလည်းကျေးဇူးတူတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင့်တစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ဂျီရိုရေ